Hey, bobo ye, main yan twa jin ne tlaisan yong no yauk yi kwa. La la la. Nga le di tlaisan yong atit ji kwa, nga o myu we ma la la phwin na la kwa. Ta kha ma raw ma yauk phit de yu. Main o lai pho ma be nga le yauk phit do ye. Nga o idi ya o nga o ye, ain saung kai na ye kwa. La la la, min le nga nyauk de bo. Naw ma idi de kho ja bo kwa. La la bobo ye, tlaisan yong ya, mai do mai de kwa da la. Da mae tu a in do mo no auto yi ma kwa. In mo yi mo tlaisan yong so le auto we bo kwa.အဝင်ဝါလေးရောတော့မိုက်တယ်ကွာဟိုတစ်ပင်လေးကဝင်တဲ့ပုံစံမျိုးလို့လားကဲငါကြီးသွားကြအောင်ကွာကိုကြီးစမ်းလိုက်တော့ဗျာဈိုင်းပို့ခိုင်းတာကြားလာပြီခုမှပဲဘဘို့လက်ဆိုင်ရောက်လိုက်ဖို့ရောဗျာငါလည်းမအားလို့ပါကွာအားရင်မင်းကိုစောစောစီးလိုက်ဖို့ပါဘောကွာလာလာငါ့ကိုဝင်လိုက်ရရအောင်မိုက်တယ်နော်တစ်ပင်လေးမှာလေကားပုံစံမျိုးလုပ်ပြီးတာအထဲမှာလက်ဆိုင်ဝင်းကိုလာကြဲဧည့်သေးလေးအများကြီးအားရင်ဘဘို့ဒီမှာမြောက်လေးကွာမြောက်လေးချစ်စရာလေးကျန်မြောက်လေးရာအမွှေးလေးရာဝါရောင်လေးကွာချစ်ဖို့ကောင်းတယ်โอ้บ oh, ่มาซวยเหมี่ยวลี่ถ่ายနေจ้ะตุล่ะลาลางาตะชาเนี่ยไอ้ตั้วจี้อ่ะอ้าเยติบ่เหมี่ยวเหมี่ยววนอีกว่าเหมี่ยววนอจี้เว้ยโบยลาจี้บ่าวบ่ติ๋นลุยจ้ะนะเว้ยเนาะตลอดจี้เหมี่ยววนอีกว่าดิเล่นสันยงยาเนี่ยอ้อเฉเล่นเฉเลยกว่าเนาะพี่อ้อเปียวอ่ะหิงอะกองเนี่ยแลส่งน้องส่งเนี่ยทุๆเส้นเลยสิဒါမဲ့နည်းနည်းတမျိုးပြည့်လို့ပဲကွာသူအပြင်းစင်ဒီကွေးရှင်းအောင်တိတ်သဘောမကျဘူးကွာဒီမျောက်လေးထိုင်တဲ့ချစ်စရာလေးအပြီးတော့တလေးဆန်တွေကိုခြံမခတ်တာအောင်နော်ဒါမဲ့လွတ်သားဆိုလာတဲ့ဧည့်သည်တို့လည်းအန်ဒီရှိတိုင်းနေအယောင်ရေးဒီမှာဘိုးစင်လေးတွေကွာစင်လေးဒီဆိုငါကိုဝင်ကြည့်ကြမလားဝင်ကြည့်မယ်ကိုကြီးသမိုင်းရေဝင်ကြည့်မယ်လာလာဒါဆိုငါကိုဝင်ကြည့်ကြမယ်မိုက်တယ်ကွာအယောင်စင်လေးအမလေးဟာစဲလုံးကချက်မခတ်တာမိုက်တော့မိုက်တယ်ဒါမဲ့တချို့တလေးစနေကြတော့လေတခါလေစိတ်ရိုင်းဝင်လို့ရှိရင်လူတွေအတွက်အန္တရာယ်ရှိတယ်ဒါကြောင့်ဘိုးကြီးစင်းစင်းစင်းမိုက်ရင်တော့စင်နေကြရင်မှဒီလိုငေါင်းကြီးကိုတပုတ်ရရအောင်ကွာဟိုအဲ့နားမှာနေနော်ခဏခဏငါကင်မရာထုတ်လာအောင်မယ်အာโอเคအာလမ်းသွားပြီโอเคရပြီလာမယ်လာမယ်လာမယ်အင်းအရှိကင်မရာပြောင်းလာအောင်မယ်โอเคโอเคအာမိုက်တယ်အာစင်လေးပါပါ3 2 1ချက်အာမိုက်သွားပြီကွာမိုက်သွားပြီโอเคโอเคอย่างปုံเลียหล่าเลยกว่ามะซูเสิทาไล่เนาะญาติๆงาโฟซบุ๊กก็ตินรู้ยายกว่าโอเคโอเคแกโจเหมกว่าละๆๆนอกแต่บากองนี่ชิโอมะไม่ติอะมะลีตะไลซันนี่โฉนฉนนอกกระทาตินเนี่ยบูบูเยลาลาเอ้ลาลาบูลาลาลาจ่อไล่จ่อไล่อ๋อติโอลาไตเนี่ยด่าบาเลยเอ้ยๆอาไข่เข็งเสร็จจีกว่าอ๋อเท่มาทีวีสะควินยังเปลี่ยนเนี่ยออทออฟออเดอร์อ่ะเดวินซုတ်ลงไม่ได้หรอกအင်္ဂါတော့ပေါက်ပြီအဲ့ဒါအထက်ကမြောက်ဒီလာဖြတ်သွားတဲ့နေကွာတလေးဆန်ဥကြီးဆိုတာတကယ်တော့ခြံစည်းဥလေးကိုခတ်ထားတဲ့နေကွာဒီမှာလုံချုံဥလေးဥလေးဘာကောင်းလဲရှိသေးတော့ဗျာကျွန်တော်ပြောရပါအောင်ဟောအေးအထက်မှာနွားတွေဝက်တွေအများကြီးရှိသေးရဲ့ကွာတလေးဆန်ဥကြီးကအကောင်တော့သိမဆုံးသေးဘူးကွာငါ့ကိုဝင်ထားတဲ့ကောင်ကြီးမရောက်သေးဘူးကွာမှားထားမရောက်သေးဘူးခွင်နာသိမကြသေးဘူးဆိုလीဟုတ်ကဲ့ဟုတ်ကဲ့ဒါဆိုကျွန်တော်တို့သွားကြည့်လာအောင်ဟဲ့ဘဘိုးကြီးဒီမှာဒီမှာမင်းမျိုးကြီးကွာအဲမဟုတ်ပါဘူးနော်နွားကြီးရေနွားကြီးရေဘဘိုးမျိုးဆိုရင်ကိုကြီးသမက်လေးနွားကြီးဖြစ်သွားမှာနော်ကိုကြီးသမက်လေးဘဘိုးနဲ့ညီကိုလေးဗျာအေးဟုတ်သားပဲကွာဟုတ်တယ်ဟုတ်တယ်မင်းကငါနွားလို့ပြောရင်ငါဘာနွားဖြစ်သွားလိမ့်မယ်နွားကြီးကွာအဒါကြီးရဟိုကွာနော်ငါဟိုခြံမွေးနွားကြီးလားအဲ့လိုမျိုးလေးလေထိုးတဲ့နွားကြီးဒီမှာမြုံမြောက်သားဖာမြောက်သားဖာမြောက်သားဖာကြီးကွာမိုက်တယ်မိုက်တယ်မြောက်ကြီးနဲ့မြောက်သေးသေးလေးနဲ့ဘာလို့မိုက်တယ်ကွာနော်မိမလူပူလေးရုပ်သေးနေဒါမဲ့အရန်စနစ်ကြောင်မရှိဘူးအိုးဘဘိုးရေဘာချားရေရောက်ရေလာကြည့်ဘူးဒီမှာချားရေချားရေချားရေဆိုဘဘိုးသွားကြိုက်ခြင်းလေးပြသွားကြိုက်မယ်ကြိုက်ခြင်းလဲဝင်ကြိုက်ကွာဒါမဲ့မင်းလက်တစ်ဖက်တော့ပေးဆက်လိုက်ရနိုင်မယ်ကွာချားရေအသားစားရေသွားမလို့သွားမနောက်ရေဒီကောင်နေကနောက်လို့ကောင်နေတဲ့ဝါရေမဟုတ်ဘူးကွာအဲရှင်လားမရှင်လားဆိုတာလည်းငါမသိရသေးဘူးလာလာထားလိုက်ပါကွာလာလာမမြောက်တည်ရေချားတည်ရေအော်နွားတည်ရေဒါပဲတွေ့တယ်ရေနော်ဟူးလေးပြောလို့ပဲကွာလိမ့်ဆန်ရုံကြီးကအကောင်မစုံသေးဘူးဆိုလေဖွင့်တာလည်းမကြသေးဘူးဆိုအော်ဒီမှာတစ်ကနစ်လာထွက်နေကြပါလားဟာပီဇာရင်းနဲ့ဒီဘာကောင်နေရှိုံမလဲမသိကွာဟေ့ရောဒါပဲကွာလိမ့်ဆန်ရောကတိတ်တော့မစုံဘူးနော်အရန်တော့ငါသဘောတော့မကြလာဘူးကွာနင်ဒီခန်းထဲကဖြတ်သွားဦးရလားမသိဘူးဒါ security ဟိုဘက်တင်နေဟိုဘက်ဒီဘက်ကူးရဲ့ဘက်ဒီအာရှားရည်တင်နေကွာလာဒီဘက်ကနေဖြတ်လို့အော်ဒီမှာဒါအပြင်ရောက်သွားပြီကွာနော်ဒါခြံစည်းဦးနားရောက်သွားပြီနင်ငါ့ကိုဒီနားကနေပြန်ပတ်ကြမယ်အဟိုအပြင်းပေါက်တယ်ကွာလာဟိုဘာကောင်ညာကောင်တွေတွေ့နေအောင်ပဲကွာလာလာဒီဘက်ကနေပြန်ထွက်မယ်ဟောလေဟောလေအာအဲ့ခဘိုးရေကိုဘယ်ကြာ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 ချန်လေးရောက်နေပြီရောက်ရေရေရေတို့ကတို့ကတို့ကအဲ့စစ်မပြိုးစစ်မပြိုးရေဘိုးဘိုးငါတို့ကမလိုက်ခဲ့နဲ့ဒီမှာလေကားတခုရှိရေကွာဟောလေမောင်းဒီဘက်တက်ကြရအောင်ဒါဘဲပေါက်ရောက်မလဲမသိဘူးကလက်စကိုလက်စကိုဟောမလေးအောက်ပြုတ်ကြရင်တော့ကြားရင်တွေ့မှာနော်သွားနောက်တော့မရအောင်လေးဆန်ယုံရကွာဘာလို့လဲမသိဘူးအကောင်ကြီးတိတ်မဆုံးကွာပြီးတော့ဘာတော့ကကန်းချီနားကြီးမှလာဖွင့်နားရေအရင်တော့သဘောမကျအောင်ငါသာဆိုရင်အဲ့လိုမဖွင့်ဘူးကွာငါသာဆိုရင်လုံးဝမြို့ဆွန်နားကြီးမှကွာလုံးဝလေးဆန်ယုံအကြီးကြီးနဲ့
တော့တောင်တယံဇာတိုင်းနဲ့ကွာတစ်ပင်နေစိမ့်ဆိုပြီးတော့အကောင်တွေအများကြီးမွေးပြီးတော့ဖွင့်ပြမှာကွာဒီတစ်ထည့်ကဘာမှမသိဘူးကွာအမလီအပေါ်ကရောက်ရောက်ရောက်အမှန်တကယ်ကသိစံရုံဆိုတာအဲ့လိုဖွင့်ရမှာဒါကိုဘလူကြီးလာဖွင့်ထားမှမသိဘူးကွာဟာငါမှလားပတ်စံအလုံးလောက်ရှိရင်တော့သိစံရုံအကြီးရုံကဖွင့်ပြမှာကွာဘိုးရအဲ့ငါစကားလာပြောဟိုကောင်ငါတောက်နေမပါလားဟုတ်လားမသိဘူးမျိုးတွေဟဲ့လမ်းဆုံးသွားပြီကွာအော်မိုက်တယ်မိုက်တယ်တွေ့လားလိမ့်ဆန်ရုံကလည်းကျင်းတယ်ကွာလားတိတ်တော့သဘောမချအောင်ငါဒီတိုင်းစင်းတော့ရမယ်နဲ့ဟိုးဦးလေးရဝက်တင်ရှိရလို့ကပြောငါဝက်တကောင်းမှလည်းမမြင်ကြီးပါလားကွာဒီကနေခုံစင်းလို့ရမယ်ကွာစင်နေချာရဲ့ကြောက်အောင်ပဲအာဘဘွားအောက်မှာကြံခဲ့ထင်းတယ်အာလာလေးကွာဒေဒီကြီးရဲ့ဘလေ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 အမလေးဘလေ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 တော်ပါဒီတော်ပါဒီဖြစ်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 အမလေးဘလေဘလေဘလေဟာဘဘွားตั้วเลยกว่าเล็กสันยองบ้ามาเลยตะวายนี่ไม่ส่งกว่าปิ้นเสียอีกกว่าง้าตั้วยะยองบ่ปุ้ยลากว่าเล็กสันยองอย่ามหันมาอูกว่างามิ้นเปียวลุดางาไล่ปุ้ยะดากว่าเล็กสันยองอ่ะจีนเลยจีนเลยกว่าพี่ย่ออกองนี่แล้วไม่ส่งงาอกองนี่อายอีกกว่าโหตะชาง่ดตีบายเลยไม่อยู่เนาะง่อู้เย็นโนบ่าวอะไรเลยชื่อติเนกว่าพี่ยังวัดตีบายเลยไม่ตุ่ยออกว่าอ่าตะมินนี่บายอากองนี่ไม่ส่งมาอูกว่าตั้วยองตั้วยองกูอ่ะเอ็งเปลี่ยนน่ะไปกองนี่ကြီးများနေကိုကကိုတိတ်ဆိုင်ယုံမယ်အပိုင်ဖွင့်လိုက်ပါတော့ဗျာအေးငါတိတ်ဆိုင်ယုံဖွင့်ကျင်နေကွာပတ်ဆက်မရှိလို့ပေါ့ကွာပတ်ဆက်ရှိရင်ငါဖွင့်ပြရပြင်ကြားလာပြီကွာအော်ပတ်ဆက်ရတာရရင်တော့ကိုပိုင်တိတ်ဆိုင်ယုံအချီအမိုက်သားကြီးငါဖွင့်ကျင်နေပို့ပို့ရပတ်ဆက်ကတော့ဒေဒီနဲ့မမရှိရင်ငွေရှိရလေဗျာဒေဒီနဲ့မမကိုဖုန်းလက်ဆက်ပြီးတော့တောင်းကြည့်ပါလားကိုကြီးသမီးရအာဂျပန်ထီရောငါတွားပြီးတော့မပူစားခြင်းမဟုတ်ကွာငါဟိုတခါပြောဝေတိုင်းမဲ့ကိုချောက်ကိုရက်တိမယ်ဆိုပြီးတော့ငါကိုပေါ့ကိုဒီမှာမြန်မာနိုင်ငံကိုပြန်လာတာကွာအခုအဲ့လိုကြီးလှမ်းတော့မပူစားခြင်းဘူးကွာတိုးလေအလုပ်တွေကအားမဟုတ်ဘူးပြီးတော့တပဲနှစ်ပဲတပဲချက်ပြမဟုတ်ဘူးကွာအခုငါ့ဘဝတင်းကိုရှားချီထောက်ချီကုန်မှာကွာရှားချီအောင်ရအောင်လားမသိဘူးအကောင်တွေကဝယ်ရမှာဆိုတော့အဲ့လောက်ငွေကြောက်ရလေဒိန်းထဲမှာမြန်ငါ့ကိုထုတ်ပေးမှမတင်ဘူးကိုဘူးရပြီးတော့ငါ့ဘဝလည်းတော်တော်လက်ကျောသေးတဲ့ကောင်နေဆိုအဲ့ဒါလည်းဟုတ်တယ်ပဲနော်ကိုကြီးစမရဲ့ဟေးဟေးဟေးဘာလုံးမနေတော့လာလာလာမင်းကြောင့်အချိန်ကုန်တယ်ကွာလက်ဆန်ရောင်ကစုပ်သီးစုပ်ပဲနေကွာလိုက်တာပို့ရရင်တောင်းမယ်တောင်းမယ်ငါ့ကိုအိမ်မဲပြန်ကြမယ်ဒီမှာကာတုံးကထိုင်ကြည့်ရမှာပြောဖို့ကောင်းမယ်ကွာဟာဟိုတိတ်ဆန်ရောင်ကဘာမှမသိဘူးကွာပြင်းစရာကြီးကဲဘဘွေးစင်းကွာစင်းစင်းစင်းဟာနေဦးကဖုန်းလာနေပါလားညနေညငါကြီးကဖုန်းဖုန်းကင်လာအောင်မယ်ကွာဦးလေးတူမီကဘာကိစ္စရှိ ው လဲမသိဟယ်လိုဦးလေးတူမီအပြောပြောပြောနေဗျာဘာကိစ္စများလဲဗျာဒီလိုငေါ့သူရဲ့ငါစီးပွားရေးလုပ်ငန်းတစ်ခုလုပ်ချင်လို့ကွာအဲ့တော့မင်းတို့နဲ့တိုင်ပင်ချင်လို့ကွာမင်းအချိန်ရလို့ရှိရင်ငါစီလာခဲ့ပါအောင်ကွာငါမော်လေးတိုင်ပင်စရာမင်းပဲရှိရစီးပွားရေးလုပ်ငန်းတက်လုပ်မယ်ဟလားဘာများလဲဦးလေးတို့မီးရကျွန်တော်လည်းပါအရေးမို့လေးကိုပြောပါအောင်အရေးမို့ကလာမပဲမင်းနားထောင်တော့ကွာမင်းတို့စိတ်ဝင်စားမဲ့ကိစ္စဆိုတော့တေချာရဲကွာဒါမဲ့ငါတယောက်ချင်းလည်းဦးစီးဦးဆောင်လို့မရဘူးမင်းတို့အားလုံးဝိုင်းကူညီမှရမှာကွာမင်းတို့ညီကိုရဲ့ကူညီလို့ပဲအဲ့ဒါကြောင့်မလို့ငါရုံမင်းအားရလာပဲပါအောင်ကွာဟုတ်ကဲ့ဦးလေးတို့မီးကျွန်တော်အခုအားရပြာခုပဲလာခဲ့လိုက်မယ်ဗျာကဲဘဘွေးဦးလေးတို့မီးရငါ့ကိုဖုန်းဆက်ခေါ်ရဲကွာသူစီးပွားရေးလုပ်ငန်းတစ်ခုချဲ့ထွင်ချင်လို့တဲ့ဘာလဲတော့မသိဘူးကွာအဲ့ဒါမင်းလိုက်အောင်မလားမလိုက်တော့ပါကိုကြီးသမားရဦးလေးတို့မီးရပြီးစကားရေးချောင်းများနေမှာဘဘပြင်းနေဗျကိုကကိုအီတီနဲ့ပဲအိမ်ထဲမှာဘတ်တရိုင်လေးကျင်းတော့မယ်ဗျာအေးဒါဆိုလေပြီးတော့ကွာဒါဆိုငါသွားလာအောင်မယ်ကွာနော်အိမ်ထဲမဝင်တော့အီတီကိုပြောလိုက်ကွာနော်ဦးလေးတို့မီးကလို့ငါဦးလေးတို့မီးအိမ်ခဏသွားအောင်မယ်လို့အမလေးမင်းတို့အိမ်မှာပဲစော့ကြနော်အပြင်ထွက်ပြီးစော့မင်းနဲ့ငါလာမှပြင်ထွက်ဟုတ်ပြီလားโอเคโอเคကဲဦးလေးတို့မီးအိမ်ကိုလစ်မယ်ကွာဦးလေးတို့မီးရဘာစီးပွားရေးများချဲ့ချွင်ရုံလည်းမသိဘူးအင်းဘောအင်းဘောသူကကားရှင်းရုံးပိုင်ရှင်ဆိုပတ်စံတွေကအရန်ထိုးနေမှာကွာဘာထက်လို့ချင်ပြန်ပြီလဲမသိပါဘူးကွာကဲတောင်းနှားထောင်းလိုက်ရအောင်ကဲဦးလေးတို့မီပြောစမ်းပါဦးဗျဘာစီးပွားရေးလုပ်ချင်လို့လဲကျွန်တော်တိရရှင်းတော့အကြံပေးမယ်လေဗျာကျွန်တော်ကလည်းစီးပွားရေးလုပ်ငန်းတွေဆိုရင်စီးပွားရေးပိုင်းကျွန်တော်လည်းတိတ်နားမလဲဘူးဗျပြောပါဦးလေးတို့မီမင်းတို့နားလည်မယ်စီးပွားရေးပဲကွာပြီးတော့ငါအဓိကတားကတ်ထားရဲ့ customer area ခလေးရေကွာအဲခလေးလူငယ်ရောငါအကြီးကထားတော့အဲ့ဒါကြောင့်မလို့မင်းတို့ကူညီလိုပဲလို့ပြောတာပေါ့ကွာခလေးတွေအကြိုက်တွေ့မယ်အာစီးပွားရေးဟလားဘယ်လိုမျိုးလဲဗျပြောပါဦးဒီလိုကွာငါမျိုးပြင်းသားလေးမှာခြံတစ်ခုဝယ်ထားမင်းသိရမလားမြေခွေကြီးတစ်ခုအကျယ်ကြီးဝယ်ထားကွာပြီးခဲ့လားမင်းတို့ငါလှမ်းပြောသေးရလေအော်တိရလေဗျဟိုမျိုးပြင်းကျွန်တော်တို့အာကျွန်တော်ဒီတောင်ကောင်းထိုင်တာဟုတ်တယ်မလားအဲ့နားမှာခြံကြီးဝယ်ထားလေအဲ့ခြံမှာဖွင့်မလို့လားဗျဘာလဲကော်ဖီဆိုင်လားစားတော့ဆိုင်လားဒါမှမဟုတ်အားကစားယုံလားဗျဘာများလဲဘောလုံးဝင်လားမင်းပြောတကူမှမဟုတ်ဘူးငါသူပဲငါဖွင့်မယ်ဆိုတဲ့အရာကတလိမ့်ဆန်ဥယျာဉ်ပဲကိုကလိမ့်ဆန်ဥယျာဉ်ပဲဒီဟာတလိမ့်ဆန်ဥယျာဉ်ဖွင့်မယ်ဟုတ်လားတိုင်တာဥလေးတို့မရကျွန်တော်ကခုနမနေ့ကဘဘိုးနဲ့တလိမ့်ဆန်ယုံရောက်ခဲ့တည်းရဲ့ဗျဟိုပါလေဗျာကျွန်တော်ကန်းချီနဲ့မှဖွင့်ထားတဲ့တိစ္ဆေယုံအတကြီးတည်းအေးငါသိရဲ့အဲ့တိစ္ဆေယုံကြီးကဘက်ဘက်ဖြူရဲ့အရန်များနေရဆိုးကွာဘက်ဘက်ဖြူကများမှများချက်ဦးလေးတို့မီရေလုံချုံကြီးရတဲ့တယောက်ပဲရှိရဲ့ဗျာ
ပြီးတော့အဲ့လုံကြုံရေးဦးလေးရဲ့လက်စယုံတွေမှာဘာကောင်းရှိရလဲသူကိုယ်တိုင်တော့မသိဘူးဗျာစဉ်းစားကြည့်ရောတော့ဝက်ရှိရဆိုကျွန်တော်တော့ဝက်လိုက်ရှာတကောင်းမှလည်းမတွေ့ခဲ့ဘူးပြီးတော့အဲ့မှာစင်ရှိရကြားရှိရမြောက်ရှိရဒါပဲဗျာပြီးတော့မြောက်ဝင်ကြီးတကောင်းတော့တွေ့ခဲ့မြောက်ဝင်လဲဗျာဟိုအထက်ကလူကဝတ်စုံဦးတာလားမသိပါဘူးဗျာတလားဘာမှမသိဘူးဗျာပြီးတော့ချင်းချင်းကျက်နေဗျာဒါနဲ့ environment လည်းမတတ်မရှင်းနဲ့ဗျာစားတော့ဆိုင်တွေပါလေမရှိဘူးဗျာကျွန်တော်တိတ်သဘောမကျဘူးဗျာဟေးငါလည်းအဲ့လိုပဲစူးစောင်းနေရောကွာကံစီရသိစံဥယင်ရဘလို့ပြည့်ရအများများပြီးရောတပြူတော့မှလည်းအဲဇူးဆိုတော့ကွာသူတခုပဲရှိရဆိုအကုန်လုံးကမကောင်းဘူးမယ်လေခလေးတွေအားလည်းရချောင်းပဲရကြတယ်အဲ့လိုပဲလိုက်ဖို့တည်းရဟာကွာအဲ့လိုချိန်မှတော့ငါမြို့ပြနာလေးမှာဇူးအကြီးသိစံကြောင့်ဥယင်အကြီးတာငါဖွင့်လိုက်မယ်ဆိုရင်တော့ငါသိစံရုံကြီးရတော်တော်အောင်မြင်မှာတေချာဟဲ့ငါသူရဲ့ဦးလေးတုံမီအိုင်ဒီယာတကယ်ကိုရှယ်ပဲဗျာကျွန်တော်လည်းသဘောတူပဲဗျာကျွန်တော်လည်းဘုံဘုံနဲ့ပြောနေတာငါဒါပတ်စံရှင်သိစံဥယင်ရုံကြီးဖွင့်မယ်ဆိုပြီးတော့ဒါပေမဲ့ကျွန်တော်မှပတ်စံမရှိဘူးဗျာတည့်ရဲ့တိုင်းပဲအားကြောင့်မို့တော့ဦးလေးတုံမီတကယ်ဖွင့်ပါလားတကယ်တေချာသွားပြီလားတေချာမတေချာတေချာမြည်နေလေကွာတကယ်တေချာရဲကွာပြီးတော့ငါတပတ်အတွင်းဖွင့်မယ်ဦးလေမှန်တော့ရဲကွာအခုတော့ကဖောင်ဒေးရှင်းချပြီးနေပြီကွာအဲ့တော့မင်းတို့ကကွာပြောရရင်ကလေးတွေလူငယ်ဆိုဘဘလို့ ID ကိုလည်းမင်းတို့မေးကြည့်ပါကွာအဲတလိမ့်ဆန်ဥယျာဉ်မှာကလေးတွေအမြင့်ဆုံးတော်ဝါကြီးကဘာကောင်းနေဖြစ်မလဲပြီးတော့ခုနကမင်းပြောလို့ပေါ့စားတော့ဆိုင်နေပါဟုတ်တယ်မလားအေးအဲ့ဒါကြီးလည်းငါထည့်တင်ထည့်ရမှာပေါ့ကွာအဲ့ဒါလွယ်တယ်ဗျအဲတလိမ့်ဆန်ရွေးရလည်းလွယ်ပါရဲ့ဗျကျွန်တော်တို့အဲမြည်ချင်တဲ့ကောင်ကိုကောက်ယူတတ်ရမှာဟုတ်တယ်မလားဒါမဲ့အခက်ခဲရတာတခုရှိရဲ့ဗျပြဿနာကြီးဟေးပြဿနာကြီးဟလားဘာပြက်တော်များလဲကွာဘာပြက်နာမှလဲဦးလေးတုံမီကကျွန်တော်တနစ်ဆန်တွေကဘယ်ကတင်သွင်းမှလဲဗျအဲ့လိုမျိုးဟိုအကောင်လိုက်ကြီးကြောက်လဲနိုင်ငံခြားမှားလို့မရဘူးသိရမလားအခွန်ခါရရဗျကျွန်တော်တို့ဒီပြည်တွင်းကိုတင်သွင်းလို့ရမယ်မထင်ဘူးဗျအာအဲ့တော့တနစ်ဆန်တွေကဟုတ်တယ်အဲကျွန်တော်ပြောပြရင်မြောက်တို့ဘာဘောလွယ်လွယ်လိုက်မယ်ဒါပေမဲ့ကြားတို့ဆင်တို့ကြောက်ခတ်မယ်ထင်တယ်နော်ဗျအဲ့လိုကောင်တွေကြောက်ကျွန်တော်တို့ဝယ်ဖို့ခတ်မယ်ထင်တယ်ဘယ်လိုလုပ်ကြမလဲငါမင်းတတော်မှကြိုပြီးစဉ်းစားပြီးတာကွာအဲ့ဒါကြောင့်မလို့လေငါမိတ်ဆွေစီကိုငါကြိုပြီးတော့ဒီเจ้าကိုအတိပေးထားပြီတာကွာငါမိတ်ဆွေရဲ့မှာတိလိဆက်မွေးမြူလုံနေရဲ့မိတ်ဆွေရှိရဲကွာတိလိဆက်မွေးမြူဆိုတာကွာနွားတွေဝက်တွေကြက်တွေအာငါးတွေပေါ့နော်အဲ့ကောင်တွေနဲ့ပါရဲပြီးတော့အဲချားတို့စင်တို့လိုမျိုးပြောရရင်ရှားပါတိလိဆက်နေမွေးမြူရဲ့စီးပွားရေးတမားတွေရှိရဲကွာတိုးကရောင်းဝယ်လုံကြရဲဟာဒါဆိုတော့ကွက်တီပဲပေါ့ဗျာကွက်တီပဲပေါ့အဲကျွန်တော်အဲ့လိမ့်ဆန်တွေကဖေနှမ်းမှာသွားရှူရမှာလေငါကြိုပြီးတော့ချိန်တာရဲ့ငါမိတ်ဆွေနှစ်ယောက်ရှိရဲ့ကွာအဲတိုးကငါဒီနေ့လာမယ်ဆိုပြီးတော့ဖုန်းကြိုဆက်ပြီးတာကွာအဲ့ကွာငါလည်းဟိုဖောင်ဒေးရှင်းချမဲ့ကိစ္စနဲ့လိမ့်ဆန်ဥယျာဉ်မှာအော်ဘယ်လိုပြောရမလဲငါတို့ဘယ်လိုမျိုး decoration ပေါညာပေါ့နော်အဲ့ဒါကြီးဒီဇိုင်းဆွဲရည်ပေါညာကွာငါ architect တို့လက်သမားတွေနဲ့သွားပြီးတော့တိုင်ပင်အောင်မှာကွာ engineer တွေလည်းချိန်တာတွေအဲ့တော့လိမ့်ဆန်တွေသွားရွှေပြီးဝယ်မဲ့ကိစ္စငါမအောင်မင်းတို့ညီကိုငါအခုညီတောင်းကျင်လို့ကွာအာဦးလေးတို့ပြောကမိတ်ဆွေရနှစ်ယောက်နော်ဒါမဲ့လိမ့်ဆန်ရွှေပြီးဝယ်ရဲဆိုတာလွယ်တဲ့ကိစ္စမဟုတ်ဘူးဗျာချိန်ကရမ်းပေးရမှာဗျာအဲ့တော့တကယ်တည်းကမှီပါမလားမှီတော့ဘောဆုံးမရမင်းရတဏီယာသွားလိုက်ဘဘိုးနဲ့ ED ကိုတဏီယာဆက်ဆက်လေကွာဒါဆိုရင်ပြီးပြီဟုတ်တယ်အာကျွန်တော်ကကိစ္စမရှိဘူးကျွန်တော်ကတေချာဗျာဥမာကျမ်းမာရေကောင်းမကောင်းအချီးမဘယ်နှစုံဘယ်နှစုံအဲ့လိုကျွန်တော်ကတေချာရွှေပြီးဝယ်လာမှာဗျာทำไมโคกองนี่อ่ะตู้เนี่ยกองละญูทุบพี่แล้วชอบพี่แล้วเวเลยมาครับโหเวป๊อกนี่แม้ไม่ติครับโหบลูบอกไม่ได้วันช้อนี่แม้ไม่ติกองชอบเวเลยเลยมั้ยครับงอหลูยเนี่ยตากก็เลยเอ้าล่ะเวสมัยอ่ะงอหลูดูเกบ้านใหญ่ดูจีบ้านนี่เจ้าอ๋อซีบ้านใหญ่อเมนโชชุพี่แล้วไอ้หลูบากองติชาชวยพี่เวจ่ายคลีอย่าเจ้าตู้หลูยเนี่ยกองตู้เวมากว่างอตั้วพี่แล้วเป็ดเป็นตาซีโดไม่อยากอ๋อพี่แล้วงอไล่ส่งอุยงอะมาซ้องตามาเลยคลีฤทธิ์เว้ยสุดอ๋อเอ้างอหลูจินาสมัยอ่ะဘိုးနဲ့ ID ကိုဒါမင်းလှုပ်လိုက်ကွာ။တိုးဝယ်ချင်တဲ့ကောင်ကခေါက်ခေါက်ပြီးတော့ဝယ်ခဲ့ပါစေ။အဲ့ဒါဘယ်ငါတသိဆိုင်အောင်လေးမှာပြထားလိုက်မယ်ကွာ။ဟုတ်ပြီလား။ကျွန်တော်တော့ပါပြီ။အဲကလေး audience ကိုကျွန်တော်ခေါ်ဖို့တည်းကလေးစီးပွားရေးသမားတွေကိုထည့်မယ်ဆိုတော့ဟုတ်ပြီဟုတ်ကျွန်တော်တော့ပါပြီ။အဲ့ဒါဆိုရင်ကျွန်တော်ကအဲသိဆိုင်ရွေးရနေတဲ့နေရာကိုသွားမယ်။အဲဘိုးနဲ့ ID ကိုနောက်တဲ့နေရာလွတ်မယ်။ဦးလေးတို့မီကအဲဆောက်လုပ်ရေးပိုင်းကိုအပြီးတက်မယ်။ဟုတ်တယ်မလား။ဟုတ်တယ်ငါပြောချင်တာလေအဲ့ဒါပဲ။ကဲကဲနေဘူးရမှာကွာငါတို့စကားကြီးရမ်းရှင်နေပြီကွာဘိုးနဲ့အီဒီယိုမင်းအိမ်ပြန်ပြောပြီးတော့ငါလည်းသွားကြရရှိရသွားအောင်မယ်ဟုတ်ပြီလားငေါ့ကြီးအရန်မိုက်တဲ့လိမ့်ဆန်ရုံအကြီးကြီးတပတ်သွင်းအမြန်ဖွင့်ကြအောင်ပေါ့ကွာတောင်းရင်လေးတို့မီးဒါဆိုရင်ကျွန်တော်ဟုံးကြီးကိုတကောင်အမြန်ပြေးပြောလာဦးမယ်ဗျာတိုးတာချားရင်ဝမ်းတာမှာတေးကြရဲ့ဗျာတလိမ့်ဆန်ဥယင်ကိုပိုင်လိမ့်ဆန်ဥယင်မိုက်ပြီဟဲ့မိုက်ပြီနေပြီဟဲ့နေပြီခါဘိုးနကောင်ငါစိတ်ချမယ်နော်အာမင်းတို့ကောင်တွေကွာစိုင်ကယ်တာပြေးလိုက်ရစိတ်မချပါဘူးကွာဟိုတိုက်တဲ့ရှောင်းမတိုက်တာနဲ့တော့ဟိုမှာဝက်ရှော့ပို့လို့ရှိရင်စိုင်ကယ်ကပြင်ရစင်ရနည်းရမဟုတ်ဘူးကွာနော်ငါကကားနေမဲ့ထိုးလိုက်မယ်
ဆိုင်ကယ်တစ်ချာစီးွားနော်ပြီးရှင်စည်းကမ်းလမ်းစကင်လိုက်နေဟုတ်ပြီလားဘူးစမလာလေဗျာဘူးဘူးလို့စိတ်ချပါဗျာတိရစ္ဆာန်ဦးရဲ့မှာတိရစ္ဆာန်လေးအသွားကျွေးပေးရမှာမလားဘူးဘူးပိုင်ပါရဲ့ဗျာအေးစီအေးစီအေးပြီးရောပြီးရောပိုင်နေဆိုလဲပြီးရောကွာငါလည်းသွားလိုက်အောင်မဲကွာနေရနှစ်နေရဆိုငါ့ကိုခွဲတော့မရမဲကွာဦးလေးတုံမီလည်းဒီချိန်လောက်ဆိုရင်မျိုးပြင်းနာသူ့မိတ်ဆွေစီမှာတစ်လုံးနေသွားဝင်နေတော့ပြီးကွာငါ့ကိုလည်းငါ့ကိုတောင်းဝင်ငါ့ကိုချီအောင်တော့ပါမယ်ကဲဘဘွေဣတီငါသွားပြီကွာမင်းတို့နောက်ဆိတ်ချမယ်နော်သွားပြီဟေးသွားပြီသွားပြီကဲဣတီရေငါတို့ကဝင်တော့ကြားလို့လာပြီကွာလာကွာဖိုင်ကေဘောတက်ဆန်းငါတို့တိတ်ဆိတ်လေးသွားယူလိုက်ရအောင်ဘဘွေကိုင်းစမကတိတ်ချမိုင်းရေနော်အကောင်လေးကိုမင်းကြိုက်တာကြီးပဲရှောက်မကျွေးနဲ့တဲ့လူကြည့်များတဲ့ကောင်လေးဝဲတဲ့ဒါမှမရှိပါနဲ့ဣတီရာငါတိပါတယ်ကွာငါသွားယူပါမယ်ဆိုမှငါတို့ကြိုက်လိုက်ကောင်မင်းငါတို့ယူမှာဘောကွာကိုင်းစမကိုပြီးကြမှာကြည့်ကြပြောလို့ရပါတယ်ကွာငါကတော့ညလေးတွေလည်းမွေးတင်တယ်ကွာပြီးတော့ကြားကြီးရေစင်ကြီးအကုန်ဝင်းမယ်ကွာကဲဣတီရေငါတို့သွားလိုက်ရအောင်ကွာသွားလိုက်ရအောင်ဦးလေးတူမီလည်းမျိုးပြင်းရောက်နေတော့ပြီဦးတော့ဘိုးရေတလုံးဆောင်ရောဒီနားလေးပဲကွာအော်ဒီပေါ်ဒီပေါ်ငါတွေ့ပြီဦးတော့ဘိုးရေဦးတော့ဘိုးရေကျုပ်တလုံးနေလာဝယ်ရဗျာကျုပ်ရဲ့လိမ့်ဆောင်ရုံမှာလေကျုပ်ဆောက်ဖို့အတွက်တလုံးနေလာဝယ်ရအော်ဦးတော့ဘိုးကွာငါတရားမှားတဲ့ကိစ္စကိုဘယ်ရောက်လဲမသိဦးတော့ဘိုးရေဦးတော့ဘိုးရေယောဦးတော့ဘိုးရေကျွန်တော်တလုံးနေလာဝယ်ရဗျာဘယ်ရောက်နေရလဲငါချန်နောက်ဘက်မှာရှိရဲကွာနောက်ဘက်ထဲဝင်ခဲ့တုံမီရေတလုံးနေရနောက်ဘက်ပဲထားတာကွာလာလာနောက်ထဲဝင်ခဲ့ကွာဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်လာပြီဗျာဥတုပ်ဘွားချန်နောက်ဘက်မှာပဲအော်ဟောတလုံးနေရများလိုက်လားကွာဟောအများကြီးပဲအများကြီးပဲအမျိုးစားကြီးလည်းစုံဝဲကွာဒီတလုံးနေနေတာဆိုရင်ငါရဲ့လက်ဆံဥယျာဉ်ကြီးကတော်တော်ကြီးကိုခန်းထားချီးရွာမှာကွာအော်အော်ဟောဥတုပ်ဘွားကျွန်တော်ကြိုးပြီးဖုန်းဆက်ထားလေဗျာကျွန်တော်ကြိုးစောင့်မနေဘူးလားစောင့်နေရဗောတုံမီရမင်းတို့စောင်းလို့ပဲငါဒီမှာတစ်လုံးနေချူထုတ်တာလေကွာတစ်လုံးနေရောအရွယ်ဆုံးစိုက်ဆုံးမျိုးစားဆုံးပဲကွာမင်းကြက်ရခါလာရွှေယူလိုက်တော့တုတ်ကဒီပိုင်းတို့တိတ်နားမလဲဦးဥတုပ်ဘောကဥတုပ်ဘောစင်ပြဲခါတာကြီးကျက်ထဲကြီးဗျာဘာမျိုးစားရှိအောင်ဗျာတုတ်ကပတ်စံအောင်ရေးမကြည့်ဘူးဗျာဝေးကြည့်ရခြေလုံးဝဲပဲလိမ့်ဆံဥယျာဉ်ကြီးကိုလုံးဝခန်းထားကြီးရဲ့လိမ့်ဆံဥယျာဉ်ကြီးဖြစ်အောင်လို့တုတ်ကလုံးချင်တာဗျာခလေးတိုင်းဝင်လိုက်တာနဲ့အကြိုက်တွေ့စေရမယ်ဗျာပြီးတော့တိုးရဲ့ဟော်ဒီလေးအားလေးအတိုင်းကိုကျုပ်ရဲ့လိမ့်ဆံဥကြီးမှာပဲချိန်လာဖြုံးစီရမယ်ဗျ။အေးပါတုံမီယာ။ငါနေကွာ။မင်းတလုံးကဟိုမှာတလုံးအချမ်းနေရှိရဲကွာ။ဘိုးဘကတသားလုံးနေရာရောပြောရရင်တခွဲတာမဟုတ်ဘူးကွာ။ကိုယ့်အကိုပြန်ခွဲရလိမ့်မယ်။ဈေးပေါ်တော့လို့ပဲဆိုပါရော။အဲငါခွဲပြီးတဲ့တလုံးနေရာဒီမှာမျိုးစုံရှိရဲကွာ။ဒါကတော့ပြောရရင်နည်းနည်းခိုင်နေကွာ။သူကငါဟိုးဘကလေဆွစ်ဇာလန်ဘကနေပြန်ပြီးတင်တွေ့ရကွာ။ပြောရရင်နေပါကွာအေးပိုင်းဒီတာဟာဘို့ဒီဖေးကတော့ပေါ်လစ်တိုက်ပြီးတာအပေါ်ကနေပြီးကောဘတ်စားပြီးတာတစ်လုံးလေးပေါ့ကွာဒါကတော့ပြောရလို့ရှိရင်ငါတို့စင်ကာပူကတင်တွင်းတာကွာအဲဟုတ်တယ်ဒီဖေးဟာကတော့နည်းနည်းအပေါ်စားဆန်တယ်ကွာဒါကတိတ်ပြီးရအရေးတွေနည်းနည်းလေးရညံ့နေပေါ့ကွာပြောရရင်ဈေးကဟိုတစ်ခွဲတာပြီးရင်ဒါဈေးအပေါ်ဆုံးပဲကွာဒီနာတစ်တိုင်လေးရောဒါကတာမန်စခန်းလေးတွေတို့ပြောရလို့ရှိရင်အဖီလေးတွေတို့ပေါ့ကွာအတဲအိမ်လေးတွေတို့အဲ့လိုစောက်တဲ့နေမှာတုံးနေကွာနည်းနည်းလေးသေးတယ်ပေါ့ကွာသေးရဆိုပါတော့အရောင်းဆုံးစိုက်ဆုံးဒီဇိုင်းဆုံးလို့ရှိရကွာဒီလိုပြောရလို့ရှိရင်ဘယ်လိုခေါ်မလဲကွာငါတို့ပျောက်ကြားပေါ့အေးဟုတ်တယ်ပျောက်ကြားစင်နေလည်းရှိမယ်ကွာအိုးနောက်ကအဖြူအောင်ပေါ်လစ်စိုက်တာခိုင်လည်းရှိမယ်ဒီမှာလုံးဝအပေါ်ကဒီဇိုင်းကလာပါကြနေတာပေါ့နော်လုံးဝရောင်းဆုံးစိုက်ဆုံးရှိမယ်ကွာအာမင်းကျတဲ့ဘယ်ရှိလဲတော့ကွာအကုန်လုံးကအမျိုးအစားရောစိတ်ပူနေကွာ quality ကလုံးဝထိတ်တန်းပဲဥတော်ဘောကျုပ်ကယုံမိတော့ပါဗျာယုံမိတော့ပါဗျာဒါဆိုရင်ကျုပ်ဒီဇိုင်းပဲရွေးလိုက်တော့မယ်အော်ငါရောအပြင်စင်လေးကိုသူများနဲ့မတူအောင်လုပ်ချင်တာဆိုတော့ဒါလေးယူရင်ကောင်းမလားဒါလေးရောနည်းနည်းလေးဒူးတယ်ကြီးရဲကွာအနံ့နဲ့ကြီးရဲဟာဒါကြီးကအတုံးလိုက်ကြီးကွာဟောမိုင်းခွေတွေကဘလို့တုံးကြီးကြာနေပဲဒါကတော့ဖြူအောင်ကြီးကနည်းနည်းမှိုင်းမလားမသိဘူးတော်လေးရလေဘလို့တော့မဒီအယောင်လေးရောငါသဘောကျရင်ပျောက်ကြားရောတလိမ့်ဆန်ယုံမှာဆိုတော့တလိမ့်ဆန်နေမျက်စိနောက်ကုန်လို့ရှိရင်တိုက်ပတ်မယ်ကွာအဲ့တော့အရန်ကြောင်ကြောင်ကြားရောယူလို့မဖြစ်ဘူးဒီဘက်ကဟာရလေအကုန်ကောင်းတာပဲမထူပါဥတော်ဘောရေအစင်ပြားဟာရကြီးကျက်ထည့်ပြတော့ပြောအကုန်လုံးအောင်နည်းနည်းနည်းစီကြီးကျက်ထည့်ပြလိုက်နော်ကျွန်တော်လို့ရှိရင်လမ်းပြဖုန်းဆက်ပြီးလာပြီးတော့ထုတ်ဝေလိုက်မယ်ဗျာတလိမ့်ဆန်ဦးရေကနောက်တစ်ပတ်ဒီမှာစောက်ပြမှာဆိုဂျိုင်းမှာကျွန်တော်စောက်လို့ရေးချိန်တစ်ပတ်ချိန်ပေးရမှာဗျာအေးလေတူမီယာမင်းငါကြီးကပြောစရာတူမှာမဟုတ်တာကွာတခုလိုဝိုင်းနေတာဖုန်းလမ်းဆောက်လိုက်ဟုတ်တယ်မလားတယ်လီဖုန်းလေးလမ်းနေလိုက်ကွာအမင်းလာဖို့မအားလေရရငါတယ်လီဗိုင်စနစ်ရှိရဲကွာအခြေစွဲများလို့ရှိရင်တယ်လီဗိုင်ကဖရီးပဲကွာမင်းတယ်လို့ရှိရင်ကားငှားမှာပဲဟုတ်တယ်မလားဟုတ်ရဦးတော့ဘောဟေးအခုကပါအကျုံမှာကုန်တင်ကားစီငှားတော့ရဲဗျာခဏလေးရောက်လိုက်မယ်အဲ့ကုန်တင်ကားနဲ့တလုံးတွေကိုတင်ရမှာက
တကယ်ဦးတော်ကပဲတလုံးနဲ့ကြီးကြပ်ရွေးပေးလိုက်တော့ဗျာခဏနဲ့ကိုယ်တကားရောက်နေမယ်ဗျာကျွန်တော်အဲကြလို့ရှိရင်ကားပေါ်ကိုဒါတင်ရမယ်ဗျာအေးပြီးတော့ဒါဆိုရင်ငါကြီးကြပ်ပြီးတော့ထည့်ပေးလိုက်မယ်ဟွာဟုတ်ပြီလား A few moments later ကဲငါတလုံးတွေကိုလိုအပ်တာကိုယ်ဝယ်ပြီးတော့ကြီးကွာအင်ဂျင်နီယာကြီးမှားတော့ရပစ္စည်းရောဒါဆိုရင်စုံသွားပြီကဲဦးတော်ဘောကြီးကျေးဇူးပဲဗျာဒါဆိုရင်ကျွန်တော်ပြန်လာအောင်မယ်ဗျာစီစဉ်စရာရှိရလေအများကြီးစီစဉ်ရအောင်မယ်အေးတူမီကြီးမင်းတခုလိုရင်ဒါငါပြောရတဲ့အချိန်မှာတယ်လီဖုန်းလမ်းဆလိုက်ကွာနော်မမေ့နဲ့ငါချက်ချင်းကိုလူအဲ့တဲ့ခါအားလုံးကိုလာပို့ပြီးမယ်ကွာမင်းကလူရင်းနေဆို delivery fee ပဲထားပါမယ်ကွာနော်ငါလာပို့ပေးလိုက်မယ်ဟုတ်ပါပြီဦးတော်ဘောကြီးတခုလိုရင်ကျွန်တော်လမ်းဆလိုက်မယ်ဗျာဟုတ်ပြီလားတစ်လုံးနေလည်းအများကြီးပဲဗျာကျွန်တော်အင်ဂျင်နီယာကြီးစီကိုသွားပို့အောင်ပါဆိုတော့ကျွန်တော်ခွင့်ပြုပါဦးဗျာသွားလိုက်ပါဦးမယ်ဗျာဟောပစ္စည်းရောစောပြီကွာဟိုကောင်ပပိုလို့စမတ်တို့ကိုလည်းအစင်မကြရလားမသိဘူးဒီကောင်လေးကတိတ်ဆန်နေလေးတွားကြွေးခိုင်းတာအားလုံးစင်မြဲတင်ပါရဲ့ကွာ Meanwhile အော်ခြေတော်ညောင်းမှဆိုလို့ကားလေးယူလာပါရဲ့ကွာလမ်းမှာကားပင်းကလာပေါက်နေစိတ်ညစ်တယ်အခုစပိန်နေရအောင်လေခြေတော်ကညောင်းတာပဲမထူပါဘူးကွာဦးလေးသူကြီးပြောရတာတော့ဒီနားလေးပဲကွာအာဒီနားမှာတိတ်ဆန်ရောင်းနေသူ့မိတ်ဆွေရှိရဲတဲ့ငါတွားတော့ကြည့်ရမယ်ကွာဟာဟိုးရှိမှာတင်မောကြီးထင်တယ်ကွာဟုတ်တယ်တင်မောကြီးပဲကွာအဲ့ဒါဦးလေးသူမိတ်ဆွေရဲ့တင်မောဖြစ်မယ်ဖြစ်နေဖြစ်နေတတိယဆန်လေးလာပို့ပေးရတယ်နဲကွာဟုတ်တယ်ဟုတ်တယ်ရောလူရလည်းအများကြီးပဲအဆူဆန်တတိယဆန်လေးဆိုလာကြည့်တည်ကြရတယ်နဲကွာညီညီငါဆပင်းရောဒီနားမှာထိုးခဲ့လိုက်မယ်ကွာဟိုတတိယဆန်လေးကဘလောက်များမလဲမသိဘူးနော်ငါချစ်ချက်ပြီးရောရွေးရမယ်ကွာโอเคရပြီโอเคရပြီကဲအချက်ထိုးကြည့်လာအောင်မယ်ကွာဘလို့တတိယဆန်မျိုးလေးရှိမလဲမသိဘူးအရင်ဆုံးရှားမှာပိုင်ရှင်ပဲကွာဟုတ်တယ်ပိုင်ရှင်ဦးကရင်ရှားမယ်ပိုင်ရှင်ရှားတရောမှာသူ့စီရနေပြီးတော့အကောင်လေးကရွေးဝယ်ရမှာကွာဟာရောအထက်မှာစေရောမြောက်ရောကြားရောတော်တော်သုံးမနေနဲ့ညူညူညူငါပိုင်ရှင်ကတင်းမောင်းမှာရှိလားမသိဘူးငါ့ကွာဦးလေးသူမကြီးကဖုန်းနဲ့ဗတ်တယ်ပေးလိုက်အောင်ဒိစာပဲပေးလိုက်ဆိုနည်းနည်းတော့တိုင်ပတ်တယ်ကွာတင်းမောင်းကိုတက်ရှာကြီးလိုက်မယ်ကွာအနေပါခိုးခေါ်ကြီးခေါ်ကြီးတိုင်းတော့ရပါပါရောတင်းမောင်းကြီးကအကျယ်ကြီးပဲကွာအမလီအာရောင်ချီရဲပြုတ်ကြရဲအမလီအာတူပါပဲဟာအဲ့မလေးရေထဲပြုတ်ကြသွားပြီရောက်ဝေးစားတယ်အမလေးဒီကားလေးပါလေတေချာမခံပြီးတော့ကွာအော်လေကခံနိုင်ငါငါကပြုတ်ကြကချေချော်ပြီးတော့အာညုံဒီအကိုကြီးမေးကြည့်ရမယ်အကိုကြီးဟိုကဒီတင်မောပိုင်ရှင်ကဘယ်နားမှာလဲဗျဒီတလိမ့်ဆန်လေးရာပိုင်ရှင်တူတူပဲမလားအော်ရေတူတူပဲကွာပိုင်ရှင်ဆိုရင်တော့သူရုံကနေမှာပဲရှိတတ်မှာတင်နေကွာငါကသူ့ရဲ့လူသမားရေအော်ဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်ဒါဆိုသွားရှာလာအောင်မယ်ပိုင်ရှင်ကအแทမှာတဲ့ညုံညုံရုံကန်ဘယ်နားလဲငါလည်းမသိဘူးကွာပိုင်ရှင်ပိုင်ရှင်နာမည်လဲငါ့ကိုမပြောလိုက်ဘူးဒုက္ခပဲငါဟိုမေးတီမေးရောလိုက်မေးကြည့်ရမယ်ဟဲ့ရောနေနေနေဟိုထဲမှာဟိုထဲမှာလွေတလုံးနဲ့အဲ့ဒါပိုင်ရှင်လားမသိဘူးနော်ရုံးခဲဆိုတာအဲ့ဒါဖြစ်မယ်အေးငါသွားမေးကြည့်ရမယ်ကွာအဲဟိုဟေးဦးလေးဦးလေးဟိုဟာလေဦးလေးကဒီမှာလေဟိုဒီတိလိမ့်ဆန်လေးပိုင်ရှင်လားဗျအဲကျွန်တော်ဟိုပါလေဦးလေးတို့မေးထုတ်လိုက်တဲ့လူပါဗျဦးလေးတို့မေးရဲ့တူဆိုတာကျွန်တော်ပါဟောမင်းလားဦးတို့မြောင်းငါ့ကိုဖုန်းကြိုဆက်ထားပါရဲ့ကွာတူတူတယောက်ကိုလွှတ်လိုက်မယ်တဲ့အဲသူလိုချင်တဲ့လိမ့်ဆန်တွေကိုထည့်ပေးလိုက်လို့ပြောတာပဲကွာဟုတ်ပြီဟုတ်ပြီအဲဒါပေမဲ့တခုရှိရဲ့ကွာငါဒီတိုင်းထည့်ပေးလို့မရဘူးငါလည်းဒီမှာအခွန်လေးပါးစောင်းပါညာနဲ့ကွာလုံးတရနည်းနည်းရှုပ်ဦးမှာကွာအဲ့တော့မင်းလိုချင်တဲ့လိမ့်ဆန်တွေကိုအောက်မှာတွားရွှေ့လိုက်ကွာကြိုက်တဲ့ကောင်ကိုမင်း list နဲ့မှတ်ထားလိုက်အဲ့ဒါရေးဆောင်ရကိုငါ့ကိုလာပြီးကွာအပြီးလို့ရှိရင်တော့ငါမင်းကိုနောက်ထပ်၄-၅လောက်နေပို့ပေးလိုက်မယ်ကွာရရင်မလားအချိန်ကဒါနဲ့နေနေမင်းတို့လိမ့်ဆန်ရောဘယ်တော့ဖွင့်မှာလဲကွာအချိန်ရမရငါလည်းချက်ကြိုက်ကြည့်ရင်တော့လိမ့်ဆန်ရုံကဟိုပါဗျာဦးလေးကွာကျွန်တော်နောက်ဘက်ကျော်မှဖွင့်မှာဗျာရရရအခုမှလိမ့်ဆန်ရုံကစောက်တုံးဗျာကျွန်တော်ကြိုပြီးတော့လာမိတာဩအဲ့ဒါဆိုတော့မိမှာပါကွာတော်တော်မင်းအောက်မှာတွားချွေးထားလိုက်ကွာပြီးရင်ငါ့ကိုစရင်ဆောင်ရလာဗျာဟုတ်ပြီလားအဲ့ဒီချားနိုင်ငံကိုလေ့ရအောင်ပါကွာအခြေသိမ့်မရှိဘူးဟုတ်ကဲ့ဟုတ်ကဲ့ဒါဆိုကျွန်တော်တွားကြည့်လာအောင်မယ်နော်ကဲပါမေတော့ရပြီရောက်ပြီရွေးဖို့ပဲကြံတော့ရေဒီကစင်ရလာမသိဘူးအောက်ကိုပြုတ်ကြနေဝင်မပြုတ်ကြပါဘူးရပါတယ်အိုက်အာရပြီရောက်ရေအကောင်ကြီးရွေးရအောင်ဝင်ရောက်ပြီဒီမှာအကောင်ကတိတ်မဆုံးကွာငါထင်တော့နည်းနည်းရှားပါးတလေးဆန်တွေပဲရှိမယ်နေနဲ့ကွာအဟိုပပိုးပြောတယ်ငှက်တွေပါရောမရှိဘူးနော်ဒီမှာတလေးဆန်ကဟဲ့တကားပိတ်ထားလားအေးစားပြီတကားပိတ်ထားတယ်အာတော့တော့တော့တောင်းရင်ကြာနေဝင်ကွာခြံစည်းဟိုးပဲကြော်တဲ့ရင်ကောင်းမလားမသိဘူးခြံစည်းဟိုးကအဆူရင်လည်းကွာအာမလေးအာရှာရမလေးမလေးအာအင်းကြီးရောင်စုပ်ကုန်ပြီလားမသိဘူးရောင်ကြီးအာဘာကောင်းနေရှိတယ်ငါ့ကိုတခိုးချင်နေမလားမသိဘူးဟာဒီမှာစင်အော်ရုံလေးလည်းရှိရခါဟာစင်ရမိုက်တယ်ဒါစင်ပေါင်လေးပဲကွာအေးစင်ပေါင်လေးမှအစင်ပြီမှာဒါမှလူရင်နဲ့ပို့ပြီးရရှင်ပါမှာကွာစင်ရခနာကိုလည်းမကြည့်ဘူးဆိုတော့ငါ့ဝေခလေးတွေကိုလည်းအနာအထိကတ်စော့ခွင့်ပြုလို့ရရဲ့ကွာဟုတ်တယ်ဟုတ်တယ်ဒီစင်ပေါင်လေးကယူသွားမယ်
生理啊七十二里边挂，好比，哦嘛，兄弟的事业挂，弟兄弟两个学个呀没？好的好的，兄弟那个事业起码那么低挂，好的好的，弟兄弟那个嘛个生理的退个呀没？兄弟呢，生理的学一歪说，妙哩，哎呦，弟妙啊，学妖一嘛啦挂 ，Oh my god， 学妖妙几挂啦？你啥话妙挂这里到呢？我讲拉闹你啦挂。你俩到年苗个，哎，需要苗子哇？这都下巴的哇，别话俺我恐怕没有哇。哎呦，地苗子吧，俺都还生的太多没。哎，过什么都五年都没有，雷神用嘛，学苗子认识的做，对面来家嘛个。哎呦，俺也雷神用嘛，就用苗子哦，没有哇，学苗子也没没。好的好的，他妈都陪那个俺的妈了，连不着学苗子苗一辈，姑娘蛮鸡不？哎，姑娘蛮鸡，哎，加一加一样的，哇塞，谁也陪他妈加一了，哎你，阿么哩？家里个哎呀瓜，你家有点啊水啊没瓜，生也苗也小也家也压边喏，比哦比哦，妈不哩烂烂呢要命，家也比不了嘛，家也压越瓜，你家也行了一点喏，打了么少，小你呢，他前天干啥嘛，一时越瓜，啊打么少，都到七步高了高呢，小都别把掐他去，如果么少，第月啥也加做哦，俺们加不，打了啥呗，底下李姐没在路边么的呢，小别那掐他，我爸么了，我加一瓜。你家里就没话，暖度、湿度、热度，你讲你哦，你妈妈洗屋啊？你屋里意思嘛？哦，生的苗的，熊的家里边洗的，把别的讲你用爱水给来没？家里讲你哦，婆婆多爱水没？工地意思嘛？爸没有听的话 ，OK。他说呢，在老年没生病吧？俺生人多被来着没话？阿么哩？呀呀呗呀呗。屋里就那水歪哟，水歪，哈哈哈！生爷、家爷、兄爷，水苗子，你听底下你在开单口录音啊？哎呀，哦，家边咪哇，生爷的，阿老姐呢抱你呀嘛，偏偏让我家多的也哇，生爷的，哎呀，阿么的，洗手边边巧我干巴的说嘛，哇，阿不哇的，屋里还有偏太阳没生爷的，还火锅用不消，哎呀，我妈买买的呀，你听，屋里。屋里就那水歪表，阿妈哩，嗨，实验那么么头啊，你那三万么么是样啊嘛？屋里就那实验那么么老呀，屋里嘛三万是的，就那他还么比在那边，实验水苗也，家也，把嘞，兄弟也，好的好的，哎，讲的兄弟，哎，讲没讲？俺么多来没过，那俺也对，没那雷声用，俺小红布比来没过，屋里没有嘞，俺这里没有表来包。好的好的，就那表来没边，他说就那短命哦，给。我倒没有，比比哇，和婆婆那异地也在台北见到一个，他讲你不老讲你有水了，我们那么地哇，各有各家有嘛，老爸在那边瞄你呀没？异地，我那对面的公司嘛，表演你还要，地板在那嘛哇，地板在那嘛，我那对面的没注意上里面都要表嘞，啊，电话也上上里面的哇，哦，买点买点异地，毛里来便宜哇，哎，毛里便宜异地，哪个我毛里多大呀哇，好好多哟。哎呦，伢一位，我伢一位，某人伢一位，牛牛一滴，啊，哈哈，先屁股皮，哎呦，我牛牛一也跑了嘞，哎呀，我先的屁股皮瓜，还不是不对，干嘛臭屁这么硬呀不对，哈哈，我多一招一招，哎，说出来呀喂，一滴都干了，我木瑞八百呀喂，可好么三六呢，还能几个木三瓜，皮毛先拿片点瓜，几个木三百是吧？可以。这个猫得要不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 要耶，这个木来杀了哇，把一个电暖呗。哈，你把空调屋里要猫抓屁股啊？干嘛偷皮哟？偷皮要留住哟。后头有人也收起不来了呗。一点来了，好多专门偷皮的，我把楼看的要没哇。来来来，我也太聪明了哇。给，三爷要几点啊？留屋里来哇一点喏。啊，留留，什么留我看的？洗脚来没哇？后天天都得洗脚来没 ？OK OK OK。哒哒哒啦啦啦哒啊！对吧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 ！一弟，你那话啥味瓜？行行，哈，我哩个，我哩瓜，我哩，七十二哩，我哩，太不如呀，老弟，没要我，没要也扣的我，要我，哎不哩，哎呀，哎呀，我不会带的，我哩七十二哩哩瓜，一弟呀，啊，我替我哩有家么啦？你怎么不哩不不呀？有家哪里哩瓜？为什么搞？俺们家那种水里都表给么啦？好哩瓜，
可以这么个摘来搞那旅游的，麻烦不给。好比话，地瓜里呀，咱不喜欢吃，俺们丢啊。大妹，地瓜里俺老老有劲的瓜，俺老老有劲的。他那俺娃不丢多漂亮嘛的瓜，他们嘞，哎，我老老也有端没几下搞么的呢。哇，我嘞，我嘞真好玩，我嘞我都没去那家玩边，俺家嘞瓜，哎，那啥嘞，那就也玩边。爹呀，半仙也不丢点么丢。哦，乌冬米是为留着来点啦。哦哎，俺我阿叔也标给的瓜，对哇，爷爷给咱吃了手表，没来两两瓜，俺有高中出来打给瓜。比如家里那三年学有，比如说俺有大表瓜好不了，不是俺哦，都如今亲戚朋友的三表新来买了表的瓜，家里高粱大鱼的瓜，俺有工作给的瓜，俺比人比的。OK 吧，爹，他说叫侬大鱼捞没？哦，咱俩屋里地瓜里俺老就没变，侬俺老里话拆下来。弟弟，拿过来啦！我会拆鱼养我，把你们亏了的话，你亏了呀！俺奶奶养的都多呢，弟弟，俺奶奶留的那么多鱼我，俺奶奶留的比买的呢，弟弟，你看，你亏超高的鱼没我？不亏，你人家笑话我，最高的高龙在你啊！你亏我的呀，也没偷走鱼我，你也让他们最厉害的走。咱们先把那弟弟啊，没养的我，俺拿来玩的我，俺公公俺这边的鱼嘛我。我怎么就话嘞？我这条鱼都表一点不啦？来来，一弟，我问俺老婆的亏超过高龙兄妹话，比如喊你们的屋里面一位，地瓜里话兄妹俩一弟。啊，我没聊天没聊天，找你我俺湖南俺老婆的伢嘞，就都来话，他们一话的话，俺老婆老早面一话，你也了解了解，可以怎么让俺老婆给咱们听个的，就这面话。哎，好大面咯，一弟，地瓜里呀，湖南屋里呢，包在对，他说俺们去都啊暖意暖意，啊暖意溜进来暖意溜进来，啊挺暖意兄妹。一斤啊，老弟哪一句家养我？哎，俺老俺那天天不回家，哪里呀？吃家里，俺老老家里。俺老老没老的话，不能搞事业嘞。啊，困难搞老有没有话？困难搞老那吃不来着。咱俩一天，没俺我妈打我们是咋那个？俺搞老有嘛？你讲俺我累的没劲啊，我他妈我累了没睡完啦。我都用有理由啊，多没几条没哇，我累没睡不啦？我累。你妈，我累，不行了阿爸，就让我累，留进来阿爸。那你也是野瓜，没那么会老天没有，我这还没得那个野瓜。这个老留进来做，哎，那天外面怎么呢？我这还是两买路野的瓜，那你也要请教我们瓜，请下了。弟弟，你也教我们的，不都来瓜，去玩不啦？你也说了，没那玩物呀，俺们这里在游呀，那怎么不玩不啦？好嘞好嘞，就那我这里在游呀，那怎么就嘛不玩阿爸？他说有没有没？别屋里都没伢嘞，这龙的未必外行嘞，瓜，嘿嘿，老他妈叫你，喏，屋里都没抓住他嘞，这龙的伢伊，哎，特别是伊呢，伢伊呢，少家嘞，雷神乌云起的嘛，老尼姑原来雷神伊呢，变的呢嘛，俺没养的瓜，这都比我高嘛，瓜一点呀，俺老他妈我们少人老远，没少人老远瓜，你什么模样？这么多钱，没家老远瓜，看哪一个地瓜嘞没 ？One week later， 嘿，俺住的，不落来瓜。好嘞，雷神乌云用的对机哦，没弄几毛的外地票价不雅过。这老外地票乌云都没耶，这老几家伙谁楼下的比比嘛上人哦，不知道嘛买你们那边。现在雷神乌云呀，阿龙比多一两边，超大一块了。我在家看的话，比多比过。人家的地贵些些子呀，你呀人家要捡的也过。他们爱的多苗嘛，他妈小的比过。我听到要嘛不比敖边的比我没，我讲侬耶。哈哈，这老问题要问呢。哎呀，俺以为熬过来，老话话把我撇出来，把我公司来，那是让我得机会，我记得呀，我。不过嘞，最近的米可以怎么样？多几样没？几样你妈就在哪里了？我宝就在我家发火的，我这弄在哪里了？这在哪里了？在哪里在看那一挂？比如，他妈的哦，都挂呗！他妈李佳琦，一样的，他妈还没生呢，李佳琦一挂，俺小米又吵架着了，然后呢，李佳的，
တကယ်မိုက်တယ်ကွာ Oh my god ရောင်းကြီးဒီလိုမျိုးပြင်းမှာဒီလောက်ကြီးစောင့်နေတယ်ဆိုတာတော်တော်မိုက်တာပဲကွာဟာဟောတော့ဟောတော့အေးဟောတော့စားကြဝင်လားကွာစားရဲ့ကိုကြီးစမေစားပါဘောဗျာစားပါဘောအေးကောင်းပြီကွာကဲကိုကြီးဟောတော့တယောက်ကို2ချောင်းအားလုံးပေါင်း6ချောင်းပြီဗျာ6ချောင်းဟောတော့5ဒေါ်လာတဲ့ဟော sorry ဆိုတော့ဒါလိုပြောမယ်ကျောက်ရောင်းပေါ့နော်ကျောက်ရောင်းက sausage ကျောက်ရောင်းက5ဒေါ်လာbirthday က2ဒေါ်လာtwin mini birthday ဆိုလို့ရှိရင်3ဒေါ်လာတဲ့အဲ့ဒါစားမလားဟုတ်တယ်ဟုတ်တယ်ဟုတ်တယ်အဲ mini mini birthday ပေါ့နော်အဲ့ဒါ3ခုလား3ဒေါ်လာနဲ့အဲ့ဒါလေးပါပေးဗျာပြောဆိုဒါကံတော့ဘူးပေးပြနော်အေးရမယ်ငါကြီးရဲ့ခဏစောင့်ခဏစောင့်အမ်ငမ်ငမ်ငော်အာကဲပိုင်လေတင်ပါ යි ဆိုလက်လိုက်ရအောင်ဟွာလက်ရအောင်ဟာဟာဟာဒါလုံချုံရေးမိုက်နေတယ်မိုက်ဟွာကျွန်တော်ကဟိုဟာလေးကျွန်တော်ဟွာအော်တိပါရဲ့မောင်လေးဟွာဆရာသူမီးရဲ့တူလေးမလားဆရာသူမီးကြိုပြောတာပါရဲ့ကွယ်ဟုတ်ကဲ့ဟုတ်ကဲ့ဒါဆိုကျွန်တော်ဝင်သွားအောင်မယ်နော်ကဲငါကြီးဝင်လာကွာတော်တော်မိုက်တယ်သိစံရုံကြီးပဲကွာအာဒါဝင်ပေါက်ကွာနော်ဒါဝင်ပေါက်ဟုတ်တယ်ဟုတ်ပါကဒူးတော့အန်ဒါတဲ့ is it only ရဲ့ဝင်လို့မရဘူးဝင်ပေါက်ကဒီမှာကွာလာဟေးလာတော်တော်မိုက်နေ Oh my god ရောက်ဟေးအကြီးပဲဟွာသိစရုံကြီးอ่ะအာဘာဝင်သိစရုံကြီးဆိုတော့မယုံနိုင်ဘူးအဲ့တော့ဝလီရောက်ဟေးဒါတော့မင်းတို့ရွေးရဲ့ကောင်းလေးမလားဟုတ်တယ်ကိုကြီးတမန်အဲ့ဒါဘဘိုးရွေးလာရဲ့ကောင်းလေးလေးဗျမစိုးကွာဒီမြောင်လေးဒီမှာဝိုင်းမီရောကြည့်နေကြရဲ့ကွာမင်းတို့မစိုးကွာတော်တယ်ကဲဒါဆိုရင်ငါတို့နောက်ထပ်ကောင်းလေးတွားကြည့်ရအောင်ကွာဟာဟိုမှာခလေးတယောက်ဘလုံးကန်နေပါလားကွာအော်ကစားကွင်းလေးပါထည့်ပေးရတာ။အော်ဦးလေးတို့မြာအိုင်ဒီယာမိုက်တယ်ကွာ။ဒီမှာစီးစိုးနေပါရဲ့။ဟာဘောလုံးတွေပါရဲ့ကွာ။ကစားကွင်းမှာထည့်ပေးတာရောခလေးတွေလည်းပုံပြီးစင်ပြရပေါ့။ဟာဒီမှာလည်းခလေးတွေ။ဟာဟာဒီမှာနွားရီ။အေးဘဘိုးဤဒီယိုဒါနဲ့မင်းတို့ယူလာပဲမလား။ဟုတ်တယ်ကိုကြီးသမီးအဲ့ဒါဘဘိုးယူလာဗျာ။ဤဒီယာအဲ့ဒါတော့မယူနဲ့ပြောသေးရဲ့ဗျာ။ဟာမယူနဲ့မပြောပါဘူးကွာ။မင်းကအကောင်ကြီးအများကြီးရှိတဲ့မြောက်ကိုယူနဲ့ပြောနေလို့ငါတားလာပါအေးပါကွာစကားကြီးများမနေကြနဲ့ရောဘိုင်းပြအစင်ပြပိုင်းဒီမှာလူတွေလည်းအများကြီးပဲကွာအဓိကခလေးရေတော်များလာကြရယ်နော်ဟာယောဘိုးဘိုးခမားကမင်းတကယ်ကြီးဂွားတုံမလားကွာအပေါ်မှာတက်တော်နေရယ်အေးကွာဂွားတုံဘာတက်လို့နေရလဲကွာခမားအထဲကိုပြုတ်ကျသွားတော့နော်နွားရီရဂျုံနဲ့လမ်းကွေနေုံနဲ့ကွာအေးကွာဂွားတုံဟာငါဘာလို့လဲပေါ့ကွာမင်းကလေမင်းလိမ့်ဆိုင်အောင်ဆိုပြီးတော့ငါ့ကိုလာပြီးတော့ဆရာကြီးမလုံးနဲ့ကွာငါမကြိုက်ဘူးငါဆရာရုပ်တာမဟုတ်ဘူးမင်းကိုပြုတ်ကျမှာဆိုလို့ပြောနေရကွာဒီတော့ကွာမင်းကမင်းစကားနားမထောင်ကြည့်နေတယ်ရောကိုယ်စမေးဘူးသွားကြမှာဗျာဘောကောင်ကွာသူပြောမနေရောဗျာဒီကောင်ကပြောလို့ရမဟုတ်ဗျာပြုတ်ကြပြီးတော့အာပြင်းနဲ့ငိုနေရောမှာပဲအဘိုးလမ်းမီကူကြီးတောင်းနေမယ်ဗျာအေးပါကွာမင်းတို့ကောင်တွေကတော့ချစ်ကြရဲ့တခင်ချင်းနေပဲကွာဒီစမ်းမောင်ကဒီနားမှာဂီတာနဲ့လေးကြားနေရရဲ့ကွာအော်ဒီမှာခလေးတယောက်ဂီတာတီးနေရပဲကွာအော်ဗိုက်လာကြီးလားကွာအေးကောင်းနေအဲ့လိုနည်းနည်းလေးဖြောပြမှုလေးပါလေးရှိရောမိုက်တာပေါ့ကွာဒါဘာကောင်လေးလည်းမသိဘူးဟာဒါရုံလေးတွေပဲကွာဟာချစ်စရာလေးရုံလေးတော့ချစ်ဖို့ကောင်းတာပဲအဲ့ရောင်ရင်မတလီရပြနေရဲ့ကွာဟာချစ်စရာလေးညီစမ်းမောင်ဘိုးဘမီနီနဲ့တူတကယ်ချင်းနေပဲဘိုးဘိုးကြီးဒီမှာမီနီကရောင်ဝေးမီနီရောင်းနေရဲ့ကွာမီနီနင်ဘာလို့လဲလေဟာဒါငါတို့လိမ့်ဆက်ရုံလေးကနင်တိလားငါတိပါရဲ့ကိုရဦးလေးတူမီယာငါ့ကိုမနက်ကဖုန်းဆက်တယ်ဟာအေးမီနီရဲ့ဒါဆိုရင်ငါတွားလိုက်အောင်မဲဟာငါ့ကိုလည်းခုမှရောက်လို့နေမှာနေပြပြချင်းနေရကိုစမဲတွားမဲပြုတ်အေးရုံလေးလေပြီးသွားပြီဆိုဘာကောင်းနေရှိရောမလဲမသိဘူးဟာရေဟိုမှာခလေးတယောက်ထဲဝင်နေပါလားဟေးကောင်းလေးရုံလေးကိုအရန်ရှောက်ပြီးတော့မကင်နဲ့နော်ရုံလေးကတဲငယ်တယ်ကွာဟေးကောင်းလေးရုံလေးကိုရှောက်ပြီးမကင်နဲ့လို့ဩသူကအရန်ဟိုအရန်အလန်ကြားရဖြစ်တော့ရှင်စစ်မပြေဘူးကျွန်တော်သိပါရဲ့ဗျာကျွန်တော်ရုံလေးကိုကစုံရွက်ဝင်ကျွေးနေရမုံလာဦးဝင်ကျွေးနေရဗျာအေးပါကွာသိရင်လေပြီးရောအဖွားအဖွားမြည်နေမလားဟောပါတဲ့ငါမြည်ရဲ့အရာအဖွားရဲ့မြည်လေပါဟောအဖွားမြည်တယ်ဆိုရယ်ပြီးရောကျွန်တော်ကသူ့ဘာလို့ဝင်စော့နေရလားလို့ဒါဆိုကျွန်တော်တွားအောင်မယ်နော်ရုံစော့အန်ရောမရှိပါဘူးကဲဘဘွေဤဒီတွားကြမယ်ကွာဟဲ့နေစမ်းမအောင်ဒီမှာလုံချုံရေးရခလေးလေးပါလားကွာခလေးတူမီရဲ့အိုင်ဒီယာမိုက်တယ်ကွာခလေးတွေအများဆုံးလာရဲ့လိမ့်ဆန်ဦးကြီးမှာလုံချုံရေးကိုခလေးလေးကိုပြန်ပြီးတော့ခန့်နာရဲကွာကြာငါဟိုနေရတွေ့ခဲ့တဲ့လုံချုံရေးဦးလေးရဲ့တမီးလေးလာမသိဘူးချစ်စရာလေးတမီးလေးကဒီမှာလုံချုံရေးတောင်းဝင်ကြလာဟုတ်ကဲ့ရှင့်တမီးကတမီးဖေဖေကြီးကိုလိုက်ကူရပါရှင့်အေးကောင်းနေလိမ့်ပါရဲ့ကွာဒါဆိုရင်ကိုကြီးကိုသွားတော်မယ်အရောက်ငါကြီးကိုလာစမ်းဟာဒီမှာစင်းကြီးရဝေးအဲ့ဒါငါရွေးလာတဲ့စင်းကြီးကွာဘိုးဘိုးလာချင်တော့အဲ့ဒါငါရွေးလာတဲ့စင်းကြီးဟာမိုက်တယ်ကိုကြီးတမရစင်းကြီးက
啊啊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 好的我也要想保利我啊这边的啊保利是为了去的啊保利说对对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 对我就欠债大呗，我太累不弄不要，我得找个爷急一呗，我得找爹找爹，为什么？我不太不弄要那边，太嘛找个爷多几年呢？你个啊，不不，要么老板的我，找个做俺爷面爷个，都也算的回来，没物业把包出来没？后来找回找回，但是我不急哟。哎，不要不要，来来，我好心嘛，十几度压吧的爷个，你找个几年，你不管你哪几度压的，太嘛找个爷个，急，所以也来穷一个，你不个？哎，这边枪把我往没修呢，他变脸不过，啊，好吧，加一，啊，加一，杨威，把你不会，拿起来嘛，我加一。不等好了，哎呦，可我讲嘛啦！哎呀，没好，难闹呀啦！我二百 A B 哦，没得人呢，油价大家骗你没货，吓死我！二六六 A 位那怎么不好的？你怎么？哎呀，不，后边没那个经理，多几怎么货好吗？好点不啦？不等那个经理好啦，除非你那边，他股票那不低吧啦？他股票那不低，没有人要你呀啦货，他没有要你，俺们低货。哎呀，不行，哪有人要你啦货？哪有人要你的加币货？加一呀，几年呀？哎，不不，爷，反正要都被婚姻对象用说，都俺们那里也要你啊。俺那门东的高楼，他妈西呀地呀呢，俺那要了阿瓜。明年是正月几呢？好吗？俺离你啦，兄弟俩么就见面哩。哎，哥表，明年俺那送个礼瓜。他说没有那十几家伙呢，俺前年还多几家伙没忘记一个。为什么？不不，前年还多几家伙呀？俺离也西也表，哎，哥表表，凭啥么来么听？俺离也西也好啦。哎瓜。我家都没弄一马个么啦，我都喊我对个呀。我家，拉包家为两么对个？哦，对吧对吧，苗苗呀，不不，我苗啊大力的个，对吗？水苗力的个，好嘛，苗包力的个哇，好嘛，八六年来么对？哦，啊，好嘛好嘛好嘛，水苗力水苗力嘛，大爷嘛，可惜呢，买的个买的，不是嘛来苗力太呢，听到我对文具都没要个，喊我个。几百个哦，几百毛八么是有啊？哈，不过呢，家里几啊，固定么比例有啊？因为家属哦，住在那工作，几把子，啊，住在那今年四月份做，我阿伯十几条没，我的事业都表现了，我固定哦，没面没丢过，我的呀，白天嘛他大了么的，阿的嘛，我表妹啦，谁家娃啦？啊，喵的都要骗骗我，我的嘛，我的对个，我的，阿的我的嘛好的，他怕我了么的要的。好好的我记得应该跟英格里的高门员来把他扣完过你妈的哦电机应该是来把他然后地下没地把这些都下班没有这个下班都不被那样都七七五高呢好的吧你们打扣你的那个哎呀扣不完鸡肝呀鸡肝来扣了不对要鸡肝我鸡肝我不被那样要这都杀了他一样因为我们骗比较生病啊呗把我练习练不对过但我无意里面过一提一波马练我练习的过给他吧，我他吧，你想乌云呀？都买的，都买的。刘爷嘞，天天在那我包围时间呢呀，喂我。哈，老时间没有，我们天天没有啊。乌列东西比较歪点嘛的，乌列东西。啊，好吧，乌列东西。这那不只个米呀，他你想乌云呀？都买点米呀。他嘛，地瓜心里特别不讲的，好点不啦？好点我，我活动按我的呀。哪里哎对呀的，我对象我不养的，不他妈我弄的嘛的，苗要回家了我。都都奥运的票还没过，好点有点都没，就那票大一点没。不是啊，谁在里呀？三杆里有点不啦？哎，三杆里的阿龙不比外孙哦，他说买多少币啊？啊，可可好了，好了，要你过一点微信啊，都那么牛逼啊，就那对嘞，姑娘就那会玩的，啊，明天单身的呀，比较少的呀。哎，好点过，天来路啊，都好多的啥来？叫用的啥来？人生的几代人好点啊，别过。就那我应该没有啥，我那是新啥的呀，别，阿叔都要玩没别？
ဘာဖြစ်ကျွန်တော်အခုလိုအားကျုံးမတဲ့နဲ့လုံးဝလိုက်တော့လေလက်ဆက်ဥကြီးရပုံပေါ်လာပဲနော်ဟုတ်တော့ပြောတော့ဘောငါသူရဲ့တကယ်ဖြစ်ချင်တကယ်လို့အဟုတ်ဖြစ်ရမယ်တဲ့ဘယ်သမိုင်းဘဘအကောင်တော့ပတ်ကြည့်ခဲ့ပြီဗျမိုက်တယ်ဗျမိုက်တယ်အကောင်ကြီးရလည်းအများကြီးဆုံးနေရပဲဗျဆုံးနေရပဲဘဘအဟိုးတလုံးတော့သွားကြည့်ရလက်ဆက်ရုံဆုပ်ဖြတ်ကြည့်နေတော့တော်တော်ကွာတယ်ဗျအေးဟုတ်တယ်ကွာအဲ့သိစံရုံအစုံကြီးနေတော့တော်တော်ကွာရနော်ဟောင်းစီမှာလုံးဝကွာစိတ်လန့်ဆုပ်ပြေပြီးတော့တော်တော်မိုက်တယ်ကွာမသိရင်တော့ရောက်သွားတဲ့အတိုင်းပဲပြည့်တို့မီအဲကျွန်တော်တို့လေတဖြည်းဖြည်းနဲ့သိစံရုံအကောင်လေးထပ်ဖြည့်ကြပါဗျာထူးဆန်းကောင်လေးအဲကျွန်တော်တွေ့လို့ရှိရင်လည်းယူကြမယ်ဗျာနော်အဲကျွန်တော်ဆက်တွေ့လိုက်မယ်ဦးလေးတို့မီလေတွေ့လို့ရှိရင်ဒီမှာထည့်ထားပါဗျာဒီမှာစိုင်ကန်းတွေပါဖြန့်ပြီးတော့တော်တော်ပတ်ဆက်ရှာလို့ကောင်းမယ့်နေရာကြီးဗျာလိမ့်ဆက်ရုံကလည်းအဲလူတွေမကြခင်အများကြီးပြည့်ကျက်နေမှာကျွန်တော်မြင်အောင်သိရဗျာမြင်အောင်သိရဗျာကဲအားလုံးပဲဒီဗီဒီယိုကိုပေါ့ကြရအောင်ဒိုင်လေးနေပေးခဲ့ကြပါအောင်ကျွန်တော် channel တွေ subscribe လေးမတော့လုပ်ပေးခဲ့ကြပါအောင်ကျေးဇူးများတင်ပါတယ်ဗျာကျွန်တော်တော့ကောင်းတဲ့ဗီဒီယိုနဲ့ပဲလေးဆုံကြီးကြပါအောင်မယ်အားလုံးပဲ see you ဗျာတာတာအားလုံးပဲမင်္ဂလာပါကျွန်တော်စမတ်မယ်ဖြစ်ပါတယ်အဲ Minecraft coin လိုချင်တာ Roblox လိုဘတ်တွေလိုချင်တာ Blocks account တွေလိုချင်တာ browser မှာ smoke night ထုတ်ကုန်ရချပြီးတော့လာနေလိုက်တော့เนาะကျွန်တော်တို့ browser မှာ browser သူကဘယ် browser သုံးသုံးရရင်เนาะကြိုက်တဲ့ဟာတော့အဲ browser မှာ smart.onlive ပေါ့เนาะ smart online တောင်းကထုတ်ကုန်ဆိုရိုက်ထည့်လိုက်တာနဲ့ဒီ website လိုကြာလာပါလိမ့်မယ်